အဲ့ဒီမှာဒီနေ့ဘုရားကိုချီးမွမ်းဖို့ကိုယ့်ပဲကိုရရှိလာကြတော့သူများအားလုံးဖခင်ဖြစ်ထားလို့ YouTube ကောင်းချီးပေးပါစေ။ဒီနေ့မနေ့မှာပြည်လဲစိုးရင်စရာအတမလန်လေးမျိုးမျိုးရှိတယ်ပေါ့နော်။နော်အားလုံးလည်းကြားကြပါမယ်ပေါ့နော်။ဒါပဲလေဖခင်ချီးစုတော့အဖြစ်မတော်လို့တော့သူများဖခင်ကောင်းချီးပေးပါစေ။တော့ဝေးရတယ်မှာပေါ့နော်အတန်သားတော့မချစ်ပါဘူး။တော့ဖခင်ချီးစုတော့အဖြစ်အမကျော်စုတော်ပြီလို့ဖြစ်တယ်ကျော်တော်နဲ့နေတဲ့နေရာတနေရာရမှာတခုခုတော့ဖြစ်နေပါတယ်ပေါ့နော်အမကျော်လွတ်ဆောင်ပြီးတဲ့လမ်းမှာတော့စုတော်ပြီးခြင်းနဲ့တည်နေတည်နေဖို့အကျံဖို့တာယာဖို့ကျော်တော်စုတော်ပြီးမယ်အများဆုံးဒီနေ့ခိုင်းလို့ကျော်တော်ပြီးတော့မှပြည့်စုံဖို့အတွက်လည်းတော့စက္ကအနံစုတော်ပြီးသွားလည်းရသွားလည်းကိုယ်လည်းဖြစ်ပါလေလို့ကျောင်းဝင်ရတဲ့နှုတ်ကပတ်တလေးပေါ့နော် perfect work with God ဘုရားခင်ဗျာဒီကောလို့ဒီစုံပါဖက်ဖြစ်တဲ့လမ်းလျှောက်ခြင်းနဲ့ရှောင်းလို့အာဗြဟံနောအေအေနောက်အသက်တာတွေကလည်းဘုရားရှင်ကလက်ရှိမှာပေါ်လာပြီးဆုံးနေမှာဆိုတဲ့အတိုင်းဒီလူကြီးအသက်တာမတမ်းမှကြည့်တဲ့အခါမှာတကယ်ဖြတ်မှတ်တဲ့သူတွေဆုံးနေတဲ့သူတွေဖြစ်နှုတ်ကပတ်တော်ကမတမ်းတင်ပေးတယ်အဲ့တော့ဘုရားမတမ်းတင်ခြင်းခံရတဲ့သူတွေကလူထုလူဆန်းတော့ပုံပုံကျွန်တော်တို့ကသွေးနဲ့သားနဲ့လူတွေပဲဖြစ်တယ်ဟာလေလုယာဘုရားအတူတူပဲအမှန်မှန်ကွာချဘူး။ဒါကြောင့်သူတို့ကိုစီခိုင်းလို့ပဲကျွန်တော်တို့အားလုံးရဲ့အတ္တတံမှာလည်း perfect work ပြည့်စုံတဲ့တခေပြန်းတော့ဘာလို့လိုက်ချင်လှမ်းလျှောက်ချင်အရာမှာပေါ့နော်။အကောင်ဆုံးတခေပြန်းနဲ့အတူလျှောက်လှမ်းသွားနိုင်ဖို့ဖြစ်ပါလေ။နည်းနည်းလေးပြန်သွေးရအောင်နော်အစာပိုင်းလေးမှာ။အဲ့ဒီအောင်မှာကျွန်တော်ကောက်ဆယ်လေးညီပြောချင်ပါဘော။ Number 1 work in western နော်တက်ရှိတဲ့ဘာသာယပညာအလင်းတွေနဲ့ကျွန်တော်တို့ရှောက်လန်းပေါ်နိုင်ကိုရဲ့ဖြစ်တဲ့ဘုရားကိုတိကျွမ်းခြင်းပညာကျွန်တော်ရရပိုင်ဆိုင်မှုကျွန်တော်လေ့လာရတော့ဟုတ်ပါလေအပြင်နောက်တစ်ခုကโอเคဝိညာဉ်တော်အစာဒီတော်ဝိညာဉ်တော်ရှိတယ် working spirit ဒီကဝိညာဉ်တော်နဲ့ကျွန်တော်တက်တာမှာလမ်းလျှောက်ပေါ်နိုင်ဖို့ဖြစ်တယ်နံပါတ်3 working spirit ယုံကြည်ခြင်းနဲ့ရှောက်လန်းဖို့ဖြစ်တယ်ယုံကြည်ခြင်းမရှိဘုရားစိတ်တော်နဲ့မတွေ့နိုင်ဘူးကျွန်တော်လျှောက်ရမယ်လမ်းမှာဖခင်ကိုယုံကြည်တဲ့စိတ်နဲ့ကျွန်တော်လျှောက်လမ်းသွားနိုင်လို့ဖြစ်တယ်အဲ့ဒီနောက်တစ်ခု walk in love ကြောင့်လည်းဘုရားချစ်ခြင်းမေတ္တာနဲ့တည်ဆောက်ပြီးတော့မှရှောက်သွားနိုင်ဖို့ရဲ့အတွက်ဘုရားသခင်အလိုတော်ရှိတဲ့အပြစ်တင်စရာခွင့်ပြုရှိနေတယ်အပြစ်များကိုခွင့်ပြုပြီးဒီကံကအကောင်းဆုံးရှောက်လမ်းသွားနိုင်ဖို့ဖြစ်တယ်ပြီးရတဲ့ဒီဘက်ကရောWork worthy of God. ဘုရားတော်လိုက်တဲ့သူတယောက်ကိုထိုက်ထိုက်တန်တန်ဘုရားကိုပြီးဆက်ရင်လည်းရှောင်းလည်းတော်ကိုဖြတ်ရှင်လာမှာတာကြီးဘုန်းကြီးပါစေ။ဟာလေလုယ။ချီးမွမ်းခြင်းကိုယ်ပွေခြင်းကုန်ပြုခြင်းလို့ဆိုကိုခံထိုက်တဲ့ဘုရားကိုကျွန်တော်အကောင်းဆုံးသောအရာနဲ့စက္ကပ်ပူဇော်အပ်နိုင်ရင်ရှောင်းလည်းတော်ကိုဖြစ်တယ်။ဒီနေ့တော့နံပါတ်6နဲ့နောက်ဆုံးချက်လေးဖြစ်မယ်ပေါ့နော်။ Walk in obedience.ဖယားတခင်ရဲ့စကားကိုနားထောင်ဖယားတခင်ကိုဝန်ခံမယ်နားခံမယ်အဲ့ဒီလမ်းမှာကျွန်တော်တို့ရှောက်လမ်းကိုဖြစ်တယ် walk in obedience နားခံလိုက်တာဆောင်ရွက်တဲ့အတ္တရှိဖို့ဖြစ်တယ်ဖယားကကျွန်တော်တို့ကိုတရားလေးပေးပြီးတော့မှတည်သွားတယ်ဖယားမဟုတ်ဘူးအသက်ရှင်တဲ့ဖယားဖြစ်တယ်နေတိုင်းစကားပြောတဲ့ဖယားဖြစ်တယ်သူဖယားနာမှာပုံချပါစေဒါကြောင့်သူရဲ့ပြောတဲ့စကားတန်ရှင်သောဝိညာဉ်တော်ရဲ့သူဆောင်ရဲ့အတန်တန်ရှင်သောဝိညာဉ်တော်ကတားဆီးရဲ့အရာရှိတယ်တန်ရှင်သောဝိညာဉ်တော်ဘုရားကလှုပ်ဆောင်စေတဲ့အရာရှိတယ်ဒါကြောင့်နေ့စဉ်နာခံလိုက်တာဆောင်ရွက်သွားမှုဖြစ်တယ်ဥပမာအဖြစ်မှာတာသမီးရှိပြီဖြစ်တဲ့ဖခင်မိခင်မျိုးရှိတယ်ပေါ့နော်သူရဲ့တာသမီးတယောက်ကစကားနာမထောင်ဘူးကိုယ့်ကိုဝန်ခံမှုမရှိဘူးအလိုက်အစားလုပ်တယ်ဆိုလို့ရှိရင်မိဘတယောက်အနေနဲ့စိတ်ထဲမှာဘယ်လိုခံစားရလဲမိဘတို့ဘယ်လိုမဆိုင်ပြောတဲ့စကားကိုဝန်မခံဘူးနားထောင်ခြင်းမရှိဘူးကိုယ်စိတ်တိုင်းပဲကိုယ်ထင်တဲ့အတိုင်းပဲအသက်ရှင်မယ်ဆိုတဲ့တာသမီးများရှိခဲ့ရဲ့အဲ့ဒီမိဘဘယ်လိုခံစားရလဲစိတ်မကောင်းဖြစ်တယ်စိတ်ချပွဲတယ်တန်တဲ့ဆုံးမြတ်တာပြမယ်မရရင်ကျမ်းမယ်ကျမ်းလို့မရရင်
ထပ်ချမ်းမယ်ဒါပဲရှိတယ်နားထောင်စီချင်တယ်အကောင်းဆုံးလမ်းမှာသွားစီချင်တယ်ဘာကြောင့်လဲဆိုဖခင်မိခင်ဆိုတာဖြစ်ဆောင်လာခဲ့တဲ့လမ်းကြီးအများကြီးရှိတယ်ကြုံဖြတ်ခဲ့တဲ့အတွေ့အကြုံတွေအများကြီးရှိတယ်ထိခိုက်သွားမှာပျက်စီးသွားမှာဆုံးရှုံးသွားမှာမလိုချင်တဲ့အတွေ့အကြုံတွေပြောပြပြီးတာဖြစ်တယ်ဆုံးမပြီးတာဖြစ်တယ်သုံးသင်ပြီးတာဖြစ်တယ်ဒီခါမှာကိုယ့်ရဲ့တာဝန်ကချက်ချင်းဝန်ခံလိုက်တယ်နားထောင်လိုက်တယ်ဆိုရှင်အဲ့ဒီမိမရဲ့စိတ်လုံးသားကဘာဖြစ်လဲအရင်အီချဲတီတာမကစိတ်ထဲကနေအဲ့ဒီတာဝန်ကိုကောက်ကြည့်ပေးပြီးသားဖြစ်တယ်စကားနားထောင်မှုအတွက်ဝန်ခံမှုအတွက်အဲ့တော့ကျွန်တော်တို့ဟာအဖဖရားသခင်ရဲ့တာဝန်များဖြစ်တယ်ဘုရားကလည်းကျွန်တော်တို့ကိုနေတဲ့တန်ရှင်တော်ဝိညာဉ်တော်အဖြစ်သွေးဆောင်တယ်။မန်ပြကုဆောင်တယ်အဖဘုရားသခင်ဖြစ်တယ်။ကျောင်းရဲ့စစ်အလို့ဆန္ဒနဲ့ဘုရားရဲ့အလို့တော်ကိုကျွန်တော်တို့ရွေးချယ်ရတဲ့အချိန်ကြီးများကြီးရှိတယ်။ကိုဖြစ်ချင်တာတဲ့ဘုရားဖြစ်စီတဲ့အရာနဲ့တစ်ခါလေကျွန်တော်တို့ရွေးချယ်ရတဲ့အချိန်ကြီးကျောင်းအသက်တာမှာရှိတယ်။ဒီခါမှာအကောင်းဆုံးကိုယ့်ရဲ့အဖအလို့ဆန္ဒကိုမောင်ခန္ဓာကိုဖျက်ရှင်ကောင်းချီးပေးပါစေ။သူ့ရဲ့စကားကိုနားထောင်နိုင်ဖို့ကြောအတ္တကဖျက်ရှင်သူကောင်းချီးပေးပါစေ။ယေရှုခရစ်တော်ကိုယ်တိုင်စကားနားထောင်။ဘုသူစကားနားထောင်လို့ဆိုတော့အဖခမီးတော်ရဲ့စကားကိုယံလုံးကြည့်တွေ့မသိသူနားထောင်တာဖြစ်တယ်။ယောမခဏင်းကအငယ်စကူကိုဥစွာဖတ်လို့ပါလေ။ယောမဩဝါဒစာအခန်းကြီးငါအခန်းငယ်19အကြောင်းမူကားတယောက်သောသူသည်နားမထောင်သောအဖြစ်လူအများတို့သည်အပြည့်ရောက်သည့်နေတူတယောက်သောသူသည်နားထောင်သောအဖြစ်လူများတို့သည်ချက်မှတ်ရန်သို့ရောက်ရချင်၏နောက်ကဘတော်အဖြစ်ယောရှုရဲ့ဖျားခင်ကျူကောင်းချီးပေးပါစေကျဆန္ဒပါပြောလေတယောက်သောသူနားမထောင်ခြင်းအဖြစ်အများသောသူတို့သည်အပြည့်ရောက်သည်နေသည်တယောက်သောသူဆိုသူပြောဆိုအာဒံကိုပြောတာနော်အေဝါစားဖောက်တာမဟုတ်ဘူးလားဘာလို့အာဒံပြောရလဲဆိုဖျက်ရှင်ရှိမှဖျက်ခင်ကအာဒံနဲ့အေဝါနှစ်ယောက်ကိုပေါင်းပြီးတယောက်တစ်ခုနဲ့ဖျားဖြစ်တယ်ဖျားနာမှာပုံကြည့်ပါစေအဲကြောင့်ဓမ္မနှစ်ယောက်ဟာနှစ်ဦးမဟုတ်ဘူးတဦးတည်းပဲဖြစ်တယ်လို့ကျဆန္ဒပြောတာဖြစ်တယ်တယောက်သောသူနားမထောင်ပထမအာဒံဘုရားစကားနားမထောင်တဲ့အခါမှာလူသားအလုံးအပြစ်သားဖြစ်ရတယ်အပြစ်ပြီးစားကအာဒံဧဝတွေမှာရောက်တယ်အဲ့ဒီကနေဝေးဖွာလာတဲ့သူအလုံးကအပြစ်ပြီးစားကနေဝေါင်းများလာလို့ဖြစ်တဲ့အတွက်ကြောင့်မလို့အပြစ်သားဖြစ်ရတယ်တရားပြန်သူရှိမယ်အတရားပြန်မှာတရားသည်အလုံးစားတိမယ်အဲ့ဒီအလုံးစားကိုခုပြီးပြန်ဆက်ရပါတိတိမလဲပြန်ပြီးမယ်အလုံး900ကိုပြန်ပြီးတော့မှပြန်ဆက်ရောမတိတိမလဲပြန်တိမယ်ဒီစားမပြောင်းပါဘူးတည့်ရဲ့ music ကတည့်ရဲ့ဒီပဲတည့်အာဒံဧဝပြီဖယားစကားနားမထောင်ခဲ့တဲ့အတွက်ကြောင့်တန်ဆာမှာတယောက်တော့သူစကားနားမထောင်တဲ့အတွက်ကြောင့်အဖြစ်တရားမရောက်အဲ့ဒီအဖြစ်ပြီးစားကအာရဣဝနဲ့မှာရှိတယ်။အဲ့ဒီကနေကမ္ဘာလောကမှာဝေဖွာလာတော့သူတွေအားလုံးဒီဘာသာဖြစ်လဲအဖြစ်သားဖြစ်အဖြစ်မလုပ်ရင်ရောအဖြစ်သားဖြစ်လာအဖြစ်မလုပ်ရင်လည်းအဖြစ်သားပဲတရားပြန်လာတဲ့ music ကတရားပြီးပဲဟဲ့ဘောနော်အဖြစ်လက်ကမလက်ကတက္ကနာတရားဒီကတရားပြီးပဲပြန်ပြီးတယ်အပြစ်သားကဝေးလာတဲ့အားလုံးကအပြစ်ဗီဇနဲ့ဝေးပွားလာကြတယ်ဝန်ထဲဆက်ဖြစ်တယ်ဒီအရာကိုရှင်းဖြတ်ဖို့အဲ့ဒီအပြစ်သားဆိုတဲ့အရာကိုပြန်လည်ပြီးတော့မှအဲ့အမင်္ဂလာကိုတားဆီးဖို့အတွက်တန်းဆောင်မှာမပြောလဲဆိုတဲ့အကြောင်းတယောက်သောသူဒီနားထောင်သောအဖြစ်လူအများတို့ဒီဖြောက်မှန်ရသူရောက်ချပြီတယောက်သောသူကနားထောင်လိုက်တဲ့အခါလူအများကဖြောက်မှန်ရကိုရောက်တယ်ဘုရားနာမှာပုံကြည့်ပါစေ။ဘုသူလေဒုတိယအာဒံဤဟူသောတခင်ယေရှုခရစ်တော်ဖြစ်တယ်။ဟာလေလုယာ။သူဘုသူစကားကိုနားထောင်ပါလေ။အဖခမီးတော်ရဲ့
စကားကိုနားထောင်လူလောကထဲမှာအပြစ်သားတွေကိုကယ်တင်ဖို့ရန်အတွက်ယေရှုခရစ်တော်ကဆင်းသွားလာခဲ့တယ်အသေးခံပေးအပြစ်အကျွေးကိုလာပြီးတော့မှယူဆောင်ပေးတယ်ယေရှုခရစ်တော်စကားနားထောင်ခမည်းတော်သားတော်တန်ရှင်တော်ဝိညာဉ်တော်ဖယားရှိတယ်သားတော်ကအဖရဲ့စကားကိုနားထောင်ရမှာပေါ့လို့ကျွန်တော်တို့ဒီခါလေးစဉ်းစားရစဉ်းစားတယ်။ခမီးတော်သားတော်တန်ရှင်တော်ဝိညာဉ်တော်ဘုရားဟာဘသူကကြီးပြီးဘသူကငယ်တယ်ဆိုတာမရှိဘူး။တပည့်ကြီးဖြစ်တယ်။သားတော်ဆိုတာကသူ့ရဲ့ဂုံပုတ်ဖြစ်တယ်။ဟုတ်တော့ဘုရားကဖန်ဆင်းထားတာမဟုတ်ဘူး။ဘုရားကမွေးထားတာမဟုတ်ဘူး။သားတော်ဘုရားသူရဲ့ဂုံပုတ်ခမီးတော်ဖုရားသားတော်ဖုရားဘရှင်တော်ဝိညာဉ်တော်ဖုရားတပည့်ကြီးတော်ဖုရားဖြစ်တယ်ပုဂ္ဂိုလ်သုံးပါတစုဖုရားဖြစ်တယ်ဘာမှမရှိခင်တည်းကဒီပုဂ္ဂိုလ်သုံးပါလုံးရှိနေတယ်ဟာလေလုယာအဲ့တော့သားတော်ဖုရားကြီးအဖခမီးတော်ရဲ့စကားကိုနားထောင်တယ်ဆိုတာကအမတန်မှဝမ်းမြောက်စရာဖြစ်တယ်ဘုရားနာမှာပုံကြည်ပါစေလူသားတွေကိုကယ်တင်ဖို့ဘယ်သူသွားမလဲသားတော်ယေရှုခရစ်တော်ဝန်ခံခဲ့တယ်။အဖခမီးတော်ဒီသားတော်ယေရှုခရစ်တော်ကိုလူလောကထဲကိုစေလွတ်ပေးတယ်။အဖခမီးတော်၌နာခံခြင်းရှိတယ်။အဖခမီးတော်၌စကားနာထောင်ခြင်းရှိတယ်။လူလောကထဲဆင်းကြွားတယ်။ဂေဒရှင်မဝိယမှာသူစတောင်းရက်နေတယ်ကျွန်တော်မှတ်မိပါဘူးနော်။အိုဖာဤခွက်ဒီကျွန်တော်ကိုလွန်နိုင်ရင်လွန်သွားပါစေလို့သူစတောင်းရက်ဘဝလေးစတောင်းရတာမဟုတ်ဘူးစိတ်နှလုံးသားပူပင်တော့ကများစွာပဲအဲ့ဒီအချိန်မှာသူဘယ်လောက်ထိခံစားနေရလဲတယောက်ပြောကြည့်မလားကျန်စကားပဲဘယ်လောက်ထိခံစားနေရလဲကျန်စကားဘယ်လိုကြီးလဲချွေးရပြီးကဲလို့ကြားတယ်ဟုတ်ကဲ့နောက်တစ်ချက်သိလောက်အောင်ကျန်စကားအလိုကြီးအဖိတ်ပေါ့နော်ဘယ်လောက်ခံစားလဲသိလောက်အောင်ခံစားအရင်ခံစားလူလောကရဲ့အဖြစ်ဒီအားလုံးပြုစင်တတ်ရှင်းတဲ့အဖဖရားပေါ်ရောက်ပြီးဘာခမီးတော်ရဲ့မျက်နှာဝဲခြင်းခံရမယ်ကိစ္စယေရှုကကားလေးပေါ်တက်ဖို့အတွက်တခါမှမကြောက်ခဲ့ဘူးမစိုးရိမ်ခဲ့ဘူးသူတက်သွားတယ်သူ့နှလုံးသားထဲမှာခံစားရတာကြည်ခွဲရတာတစ်ခုပဲရှိအဖခမီးတော်ရဲ့လက်အချင်းမှမခွဲခွာဘူးနဲ့ယေရှုဖြစ်တော်တယ်အဲ့ဒီအချိန်မှာဘာခမီးတော်ရဲ့မျက်နှာဝဲခြင်းခံရတယ်ဘယ်ချိန်လဲလူလောကရဲ့အဖြစ်အားလုံးသူယူဆောင်တဲ့အချိန်ခမီးတော်ဖရာရဲ့ဆုတ်ပြခြင်းခံရတို့တော်လည်းဒီအချင်းရတွေကိုယေရှုခရစ်တော်မသိဘူးလားသိတယ်သူဖရာပဲသူသိတယ်တို့တော်လည်းသူဒီလမ်းကြီးကိုရှောက်ခဲ့တယ်အဖခမီးတော်ရဲ့စကားကိုတရားရပိုင်လုံးအပြည့်ဝသူယုံကြည်မောခံပြီးဒီလမ်းကိုရှောက်တယ်ဒီနေ့ကျွန်တော်တို့အယောက်စီတိုင်းရဲ့အသက်တာမှာလည်းစက်ပြီးလေ့လာပါရော Walk inobedience ဖယောင်းနာခံပြီးရှောင်းမန်းတော့ယုံကြည်သူခရစ်ယာန်ဖြစ်ဖို့ဖြတ်ချက်တောင်းချီးပေးပါစေ။နေ့စဉ်သူ့ရဲ့စကားကိုကျွန်တော်တို့နားထောင်သွားနိုင်လို့ဖြစ်နေ့ရောအခန်းကြီး7အငယ်6နေ့ရောအခန်းကြီး7အငယ်6ပညာတော်တို့အတိုင်းကျင့်ဆောင်ခြင်းအယံချီရရပြီသင်တို့ဒီပညာတော်နဲ့အညီခြင်းဤအကြောင်းရှိဥစွာကပင်သင်တို့ကြားရသည့်အတိုင်းပညာတော်သည်ထိုသို့သောသဘောရှိ၏တမန်ကျမ်းစာကဘာပြောလဲဆိုတော့ပညာတော်အတိုင်းချစ်ဆောင်တဲ့သူကချီရရောက်တယ်ဘုသူကိုချစ်တယ်ဆိုတော့အဖဖခင်ကိုချီရရောက်တယ်ပညာတရားလို့ပြောလိုက်ရင်ဒီလိုတို့များများကအားစင်စားပေါ့နော်။ဘယ်ပေါ်မှာစင်စားလဲဆိုတော့ငါတို့ပညာတရားအောက်မှာရှိသေးသလား။ကျေးဇူးတရားအောက်မှာရှိသလား။ဆိုတဲ့အရာ။ပညာတရားအောက်ကမလွတ်သေးဘူးလား။ကျေးဇူးတရားနဲ့ကိုမရောက်သေးဘူးလား။ပညာဟောင်းဆိုတဲ့ပညာကံကျွန်တော်လုံးမြောက်သွားတယ်။လုံးမြောက်တယ်လို့ပြောတဲ့အခါမှာအဲ့ဒီအရာကိုဖယားကမဖယ်လိုက်ဘူးလို့လည်းတမန်က
ကျမ်းစာကပြောတယ်။အဲ့ဒီအရာအားလုံးရဲ့အချက်ကဘာလဲဆိုတော့သခင်ယေရှုခရစ်တော်ဘုရားရှင်ပေးတဲ့ပညာဖြစ်တယ်။ဘုရားနာမှာပုံကြည်ပါစေ။ဒီဘက်မှာဘာပြန်ပေးလဲ။ယေရှုခရစ်တော်ရဲ့ပညာပြန်ပြီးမှပြည့်စုံပြီ။အဲ့ဒီပညာတရားကိုလက်လျှောက်တဲ့အရာနဲ့ပတ်သက်ရကျွန်တော်ပိုင်းမှာစဖို့ပြပေါ့မယ်ပေါ့နော်။အရင်ကပညာတရားကိုလက်လျှောက်တဲ့ပုံနဲ့ယေရှုတရားကာလမှာပညာတရားကိုလက်လျှောက်တဲ့ပုံစံမတူတော့မတူတော့ပဲရှိပညာတရားလို့ပြောတဲ့အခါမှာအဆုံးအဖြစ်ဆိုရတော့ဖယားရဲ့စကားတော်ကိုနားထောင်ခြင်းဝတ်ခံခြင်းလိုက်နာဆောင်ရွက်ခြင်းဖြစ်တယ်ပညာတရားဆိုတာကဘာမလုပ်နဲ့ဆိုတဲ့အရာရှိတယ်ဘယ်အရာကိုလုပ်ပါဆိုတဲ့အရာရှိတယ်ဓမ္မဟောင်းလို့ခေါ်တဲ့ဒီပညာကလည်းလုပ်ပြီးယေရှုတရားအောင်ရောက်တဲ့အခါမှာအဲ့လိုဘာမှကျင့်ဆောင်စရာမလိုတော့ဘူးဆိုတာကမှားတဲ့ခံချက်ဖြစ်တယ်အသက်ရှင်တဲ့ဘုရားရှေ့ပညာဟောင်းကလည်းဘယ်သူပေးတာလဲဒီဘုရားကပဲပေးတာပယ်လိုက်တယ်ဆိုတဲ့အခါမှာမကောင်းလို့မဟုတ်ဘူးတာ၍ကောင်းသောအရာကိုပေးတဲ့ဘုရားဖြစ်တယ်တို့ပြရှင်တာမှာဘုန်းကြီးပါစီအဲ့တော့သူရဲ့စကားကိုအရင်ကသူတွေနားထောင်ရတယ်အခုလူတွေလည်းနားထောင်ရတယ်အရင်ကသူတွေလည်းလိုက်နာဆောင်ရွက်ရတယ်အခုကျွန်တော်တို့လည်းလိုက်နာဆောင်ရွက်ရတယ်အရင်ကလိုက်နာဆောင်ရွက်ရတယ်အခုဖြစ်ကလို့နေလို့သူဘုရားသခင်ကလုပ်ပေးလိုက်တဲ့ဘုရားမဟုတ်ဘူးသူဘုရားနာမှာဘုန်းကြီးပါစေနားခံခြင်းဝတ်ခံခြင်းနားထောင်ခြင်းတောင်းရအသက်တာမှာရှိဖို့ရစေတယ်အဲ့တော့ဘုရားယေရှုခရစ်တော်ရဲ့ပညာချပေးတဲ့အရာကိုကျင့်ဆောင်ခြင်းဖြင့်ဘုရားကိုချီးရောက်ရောက်တယ်။ဘုရားကိုချီးတော်သူသည်ဘုရားသခင်ယေရှုခရစ်တော်ပေးတဲ့ပညာကိုလိုက်နာတော်သူဆောင်ရွက်တော်သူအမှန်တကယ်ပဲဟုတ်ပါတယ်။တို့ဓမ္မဟောင်းထဲမှာတစ်ချက်ကြည့်ရအောင်။တရားဟောရာအချမ်းခန်းကြီးငါငွေ33ကျမ်းဟောအချမ်းခန်းကြီးငါအငယ်33တင်းတို့ဝန်စားလက်တတ်သောပြည်၌တင်းတို့သည်တေဘေးလွတ်လျက်ချမ်းသာရ၍အသက်တာရှည်မည်အကြောင်းတင်းတို့ဘုရားသခင်ထာဝရဘုရားမှားထားတော်မူသောလမ်းအပေါင်းတို့၌ရှောက်ွားရကြ၏ဘုရားသခင်ကပညာပေးရင်လိုက်နာဆောင်ရွက်ရမယ့်အရာပြင်ဆင်ပေးတယ်လို့ပြောတဲ့အခါမှာကျွန်တော်တို့ကဒုက္ခရောက်ဖို့တပေးတာမဟုတ်ဘူး။တန်းဆာမှာပြောတယ်ဝန်စားမတတ်တဲ့ဒီကိုရောက်တဲ့အခါမှာတဲ့နံပါတ်1ဘုရားစကားနားထောင်ခြင်းအဖြစ်တေဘေးကလွတ်ပြီးချမ်းသာရမယ်။ဟာလေလုယာ။ဘုရားစကားနားထောင်တဲ့သူကတေဘေးကလွတ်ပြီးချမ်းသာရမယ်။အသက်တာရှင်မြင်အကြောင်းသက်ရှိခြင်းကောင်းချီး။ကျမ်းမှာဆိုသက်ရှိရတဲ့ကောင်းချီးသူဘုရားသခင်ပြင်ဆင်ပေးဖို့အတွက်သူမှာထားတဲ့လမ်းအပေါင်းမှာရှောက်သွားရမယ်။ဘုရားပေးတဲ့ကောင်းကြီးမင်္ဂလာကဘုရားပြင်ဆင်တဲ့လမ်းပေါ်မှာပဲရှိတယ်။ဟာလေလုယာ။အာမင်။ဘုရားပေးတဲ့ကောင်းကြီးကဘုရားမပြင်ဆင်တဲ့လမ်းပေါ်မှာမရှိဘူး။ကိုရှောက်ခြင်းတဲ့လမ်းပေါ်မှာရှောက်ပြီးဘုရားပြင်ဆင်တဲ့ကောင်းကြီးကိုကျွန်တော်သိမ့်ပိုက်လို့မရဘူး။ကိုရှောက်ခြင်းတဲ့လမ်းပေါ်မှာရှောက်ပြီးတော့မှကျွန်တော်ဘုရားကိုပြောင်းလဲလို့မရဘူး။ဖယားသခင်ပြင်ဆင်မြင့်နှစ်ပြီးသားကောင်းကြီးအရာအလုံးလားသခင်ဘုရားပြင်ဆင်ထားတဲ့လမ်းပေါ်မှာလာရှိတယ်။ဒါကြောင့်သူ့ရဲ့စကားကိုဝန်ခံနားထောင်ပြီးဒီကတော့သခင်ဘုရားပြင်ဆင်တဲ့အဲ့ဒီလမ်းအတိုင်းလက်ရလက်ဝဲမတင်းမရင်ပဲပန်းနိုင်ရောက်တို့လို့ရှောက်ွားနိုင်ခွင့်ဟုတ်ပါတယ်။ရှင်လူကပြောတဲ့ခန်းကြီးချစ်အငယ်6ဒီမှာစာခရီးနဲ့အဲဒီစပက်ကိုကြောင်းကျော်လို့တွေ့ရတယ်။ရှင်လူကပြောတယ်ခန်းကြီးချင်းအငယ်6အငယ်9ကနေဖတ်လိုက်ယူရပီကိုအစိုးရသောဟေရိုမင်းကြီးနဲ့တဲ့အဘိယအသင်းဝင်ဖြစ်၍ဇာခရီးအမည်ရှိသောယေဘရဟိတစ်ပါးရှိ၏။သူ၏ခင်မုန်းသည့်အာယုန်အမျိုးအွယ်သူ၏အမိကအဲဒီစပက်ကီသောသူနှစ်ယောက်တို့သည်ခါဝရာဖျား၏ပညာတော်အတိုင်းပညာတ
တော်အမျိုးမျိုးတို့ကိုကျင့်ဆောင်၍အဖြစ်တင်ခွင့်နဲ့လွတ်သဖြင့်ဖယားသခင်ရှိတော်၌ထောက်မခြင်းပါရမီရှိကြ၏ဒီမှာဖယားကိုချစ်သောသူတွေစာခရီးနဲ့အိမ်ရှိပဲဒါတမသိမလို့ဖယားရဲ့ပြညတ်ကိုလက်လျှောက်တခင်ယေရှုခရစ်တော်ရဲ့လာမယ့်အရာတွေအတွက်ပရိသတ်ကမှမျှော်လင့်ခြင်းရှိတယ်။အဲ့တော့ပြညတ်တရားထဲမှာသူတို့လိုက်နာဆောင်ရွက်တဲ့အခါမှာအဲ့ဒီအရာတွေကောင်းချီးမင်္ဂလာလည်းရှိတယ်။ဘုရားနာမှာဘုန်းကြီးပါစေ။ဒီသူနှစ်ယောက်စလုံးကိုကျမ်းစာကပြောလို့ဆိုတော့အဖြစ်တင်ခွင့်နဲ့လွတ်သဖြင့်ဘုရားသခင်ရှိတော်၌ထောက်မှတ်ခြင်းပါရမီရှိကြပြီ။အဖြစ်တင်ခွင့်တော်မရှိဘူး။စာပြီအလိစ်ဘတ်အဖြစ်တင်ဖို့မရှိဘူး။ဖယားပြောတဲ့စကားဖယားပြင်ဆင်တဲ့ပြညတ်တော်ယုံကြည်တယ်ဝန်ခံတယ်လိုက်နာတယ်ဆောင်ရွက်တယ်ကျေးဇူးမရှိအဲ့တော့ကျွန်တော်တယောက်စီရဲ့အသက်တာမှာလေဖယားစကားနားထောင်ခြင်းအမှုနဲ့စောကမတက်ဖို့ဖျားရှင်ကောင်းချီးပေးပါစေ။အာမင်။စင်ကြယ်စရတဲ့မပေးဖို့ဖျားရှင်ကောင်းချီးပေးပါစေ။အာမင်။ဒီအခြေအနေကြောင့်ဒီလိုကြောင့်ဟိုလိုကြောင့်ဖျားဖို့ရှိမှမရဘူး။လူလူချင်းရှိမှမရဘူး။ဘုရားစင်ကြယ်ပေးမရဘူး။ဖယားရှိမှမရဘူး။ဖယားကအချိန်ဝင်တစ်ခုပဲကြံထားတယ်။သူစကားနားထောင်လား။နားမထောင်ဘူးလားဒါပဲ။နာထောင်ခြင်းမူ၌ချစ်စွာသောကောင်းကြီးမင်္ဂလာရှိတယ်ဘုရားနာမှာဘုန်းကြီးပါစေ။တစ်ခါပြတော့ရင်ဆိုင်ရတဲ့အခြေအနေတော့ရင်ဆိုင်ဖြစ်တမ်းရတဲ့အရာကတစ်ခါလေမွတ်ချက်တဲ့အရာခက်ခဲ။ဖယားသခင်ကမလုပ်ရဘူးလို့ပြောထားတဲ့ကိစ္စရှိတယ်။ဘုရားခင်ကဒါကိုလုပ်ရမယ်လို့ပြောထားတဲ့ကိစ္စတွေရှိတယ်။ဒါပေမဲ့ကျွန်တော်တို့ဘေးချက်နဲ့ချက်ရင်ဆိုင်လာရတဲ့အခြေရှိတဲ့အခါမှာအဲ့ဒီအခြေကတဲ့အတွက်စာမေးပွဲဆိုတာမှတ်ယူလိုက်ဖို့ဖြတ်ရှင်ကောင်းချီးပေးပါစေ။စမီးဝဲဆိုတာကြာလည်းအောင်လည်းနှမျိုးပဲရှိတယ်။သူရဲ့စကားတော်ကိုနားထောင်ပြီးအဲ့ဒီအချိန်မှာမွန်ချက်မှုတဲမှာဘာပဲဖြစ်ဖြစ်ဖယားစကားဝန်ခံနားထောင်လိုက်ရင်သင်ဒီဘုရားခင်ရှေ့မှာစမီးဝဲအောင်တော်သူဖြစ်တယ်ဘုရားနာမှာဘုန်းကြီးပါစေ။အဲ့ဒီအချိန်တိုင်းမှာကိုကအပေးယူနေရှင်းတာလိုက်မယ်ဆိုလို့ရှိရင်လောကကြီးမှာတော့အစစ်တွေသွားလိမ့်မယ်။သူကတော့သဘောကောင်းတယ်သူကတော့ founding လို့အစဉ်ပြေတယ်စတဲ့အရာလေးကိုခံရမယ်ဒါပေမဲ့ဖယားသခင်ရှေ့မှာတော့သင်ဟာစာမေးပွဲကြတော်သူဖြစ်တယ်ဒါကြောင့်ကျွန်တော်ရှော့တဲ့လမ်းမှာဖယားစကားနားထောင်ခြင်းဝန်ခံခြင်းကကျွန်တော်ရဲ့အသက်တာစုံလင်ခြင်းပဲကောင်းချီးဖြစ်စေပဲဘုရားနာမှာပုံကြည်ပါစေဆက်ဒီမှာကျွန်တော်ပါရရှင်ဝံခွေကံကြီးဆက်လေးယောဆက်လေးဒီနေ့ဝိညာဉ်နဲ့လုပ်ပတ်တော်လေးကိုအာယုပြီးပြီးနေပြီအရာဝတ်တာလေးဝါပြောင်းနဲ့ဆက်ပြီးအာယုပြီးထားပါ။ဘာကြောင့်လဲဆိုနောက်ပိုင်းမှာကျွန်တော်တို့ဒီပညာတရားနဲ့ကျေးဇူးတရားဆိုရွှေခွေးရဲ့အရာလေးတွေအတွက်လည်းအဖြေလေးတစ်ခုကျွန်တော်ပေးသွားမှာပေါ့နော်။ယောဆက်လေးဆက်ကားနောက်ကိုချစ်ရင်နောက်ပညာတို့ဆောရှာကြောတာဘူးပြောလဲဆိုတော့ယေရှုခရစ်တော်ဘုရားသခင်ကိုယ်တိုင်ကပြောတဲ့စကားဖြစ်တယ်။ငါကိုချစ်ရင်ငါပညာတို့ကိုဆောရှာကြောအဲ့တော့များသောအားဖြင့်ကျွန်တော်တို့မင်းကြီးဘုရားသခင်ကိုချစ်မလားဆိုရင်တော့အလွယ်ဆုံးနဲ့အကောင်းဆုံးထင်တာချစ်ပါမယ်။ဒါမဲ့တကယ်ချစ်တယ်ဆိုရင်အမှန်တရားစာကပါလို့ယေရှုခရစ်တော်ကငါ့ရဲ့ပညာကိုဆောင်ရှောက်ပါ။အဲ့ဒီပညာတော်ဆယ်ပါးရဲ့အချုပ်နှစ်ချက်အတင်ရှိပေးတယ်။တစ်ချက်ပြောပါဦး။အဲ့ဒီနှစ်ချက်ကိုပြောပြပါဦး။ဖျားခင်ထာဝရဘုရားကိုစိတ်လုံးအကျွမ်းမဲ့
ုးကွယ်ရမယ်ရှေ့ရမယ်နံပါတ်၄ကကိုနဲ့ဆက်ဆိုင်သောသူကိုကိုနဲ့အမြာရှေ့ရမယ်အဲ့ဒီအချုပ်ပဲချက်ပြောတာဖယားသခင်ကိုတကယ်ချစ်ပြီးဆိုရင်မှန်ရှောက်ရအရင်ပြည့်စုံဖြစ်သွားလိမ့်မယ်အာမင်ဘာသာရေးတသက်ဆိုရင်တအားပြန်မလဲဘာသာရေးတသက်နဲ့ပြည့်ညက်တရားလိုက်နာဆောင်ရွက်မှုအတွက်ဂျူးစားနေပြန်မလဲခက်ခဲလေဘလို့မှမဖြစ်နိုင်ဘူးဖယားကိုချစ်ပြီးဟိဆိုရင်အဲ့ဒီပြည့်ညက်တရားလိုက်နာဆောင်ရွက်ရတဲ့ရာကကို့အတွက် easy လွယ်လွယ်လေးဖြစ်သွားလိမ့်မယ်ဖျားနာမှာဘုန်းကြီးပါစေအာမင်ဒါကြောင့်ကျမ်းစာမှာယေရှုခရစ်တော်ကပြောလို့ဆိုငါကိုချစ်ရင်ငါပြည့်ညက်သူကိုဆောင်းရှောက်ကြတော့ပြောတဲ့အခါမှာနံပါတ်1ဖယားကိုချစ်ဖို့ဖြစ်ချစ်ပြီးဆိုရင်စကားနားထောင်လားနားမထောင်လားနားထောင်လေနားထောင်တော့ကိုယ်စနီးတယ်ဖြစ်တဲ့သူကကိုယ်ခင်မလဲချစ်တယ်ချစ်ပေမဲ့သူမကြိုက်တာရှိတယ်ဘာလဲတော်တော်များများမိန်းကလေးတွေမကြိုက်တာနှကားမွေးအဲ့တော့ဘာဖြစ်ပြီလဲယောက်ျားလေးတွေကလည်းရင်းလို့ရှိအထူပေါ့မှာကြောက်လို့ตอนนั้นสนุกขึ้นนะเนเน่ยิบไว้เนี่ยด่าจ้ะมันล้วนถ้ามันจะฉิดแต่มาผิดเลยเนี่ยจะทันอยู่มาเนาะอ่ะต้องว่าต้องเนี่ยกว่ากูซื้อชิ้นล้วนมั้ยล่ะไม่ล้วนอ้าด่าเลยโตยยัดไปดาใบแม้ฉิดแต่สิ่งเนี่ยจะมาผิดเลยนานีเลยอกุชิพบเนี่ยชิดะสิกะพยานามไล่ในเนี่ยมาจี้สวดอ้าอิ่มဖြစ်စေတယ်ဘုရားနာမှာဘုန်းကြီးပါစေဘုရားကိုတကယ်ချီးမွမ်းဆုလို့ရှိရင်ဘုရားပြောတဲ့စကားနားထောင်ရတာပြန်မှန်းတာမဟုတ်ဘူးချိန်နဲ့တည်းတတာဖြစ်သွားတယ်ဘုရားနာမှာဘုန်းကြီးပါစေပြန်တော့ဆိုတာဘုရားမပါဘဲနဲ့ချိန်နဲ့ရတာအရာပြန်ပန်းခဲဒီမှာနေလားဘုရားသခင်ကိုတကယ်ချစ်သွားတဲ့အခါမှာစကားနားထောင်နေရတာကကျေနပ်စရာဖြစ်နေတာကျေနပ်နေတာလိုက်နာနေတာဆောင်ရွက်နေရတာကစိတ်ထဲမှာဝမ်းမြောက်နေတာဒါကြောင့်မလို့ပြည့်ညတ်တော်လို့ပြောတဲ့အခါမှာဘုရားကိုချစ်ခြင်းနဲ့ဘာသာရေးတသက်လိုက်နာဆောင်ရွက်ခြင်းမှာတအားပါချလို့နေတဲ့အရာဟုတ်ပါတယ်ဒါကြောင့်မို့ဘုရားကိုချစ်တဲ့စိတ်ဥစွာတော့တက်တာမှရှိဖို့ဖြစ်တယ်ဓမ္မရာဆွေးပထမဆုံးခန်းကြီး25နဲ့24 23ပါနော်ရှမွေလာဒီပယေရှောတူကိုပြောတဲ့စကားဖြစ်တယ်ပေါ့နော်ယေကူဆိုတာတဲ့တောတိစီကိုပူဆိုတာတဲ့ဘာပူကောင်းတယ်လေလေစကားနားထောင်ခြင်းကတာယူကောင်းတယ်ဖယားခင်ကအကုန်ရှင်းရှင်းဖြည့်စီပါလို့ရှောတူပယေကိုပြောတယ်သူကတော့စူဖြိုးနေတဲ့ဟာတွေကိုတွေ့ပြီးတော့မှမဖြစ်စီကုန်မျိုးတတ်တာပြီးမှသဲလာပြီးတော့ရှင်ဝင်လာကမေးတယ်မဟုတ်ပါဘူးမြင်းသေးဒါဆိုငါကြားနေတဲ့အတန်ကပါလေအမှမှာကိုယ်အော်ကန်ဒီပါယူမှအပတ်ပလန်တွေဖတ်လာတဲ့အကောင်ကြီးကအပတ်ပလန်နောက်မှထွက်အဲ့ခါကျတော့စင်ကြယ်ဆက်လက်ပြီးတယ်ပါတယ်ဒါဖယားသူစော်လို့ပါတခါတည်းလေးကျွန်တော်တို့ကိုယ့်အဖြစ်ကိုဖယားနာမည်နဲ့ပုံွက်တတ်တဲ့အခြေရှိအဲ့ဒါလေးပေးကြောင်းလည်းမလို့ဖြတ်ရှင်ကောက်ကြည့်ပေးပါစေအဖြစ်ကမိုင်းမတဲ့ဝန်ခံလိုက်အားနဲ့အားနဲ့ဝန်ခံလိုက်ရိုးရိုးလေးပဲတခါလေကျွန်တော်ကလူနဲ့ကြတော့အာဒီဖရတော်ခုလုံးပြန်လို့တတ်တဲ့အချင်းရှိတတ်တယ်ရှောလူပဲနေလိုက်လို့ဖရကူစော်ဖို့ပါဖရဆက်ကပ်ဖို့ပါမဟုတ်ဘူးမှသူတတ်မဲ့ရှင်ကအကုန်ရှင်းရှင်းဖြတ်စီပါဆိုပါလေရှုနေပဲရုပ်တော်အရာကိုနှီးရှုနေတယ်မိဘအထွက်ပြလိုက်တယ်မဟုတ်ဘူးနော်မိဘအထွက်ပြလိုက်တယ်လောက်လိုက်ပါဘူးဖယားဘာဟန်ဆောင်လို့မရဖယားကအကုန်ပြည့်တယ်ဖယားကအကုန်ပြည့်တယ်သူမလို့တဲ့အရာအားလုံးကိုယ့်ရဲ့တက်တာတွေကနေဖြစ်စီဖြစ်တယ်ကိုဖယားရှင်ချုပ်ကောက်ကြည့်ပေးပါစေမိကိုအထွက်တော့မပြတ်နဲ့ရှင်းလိုက်ပြီတော့ no ဖယားရှင်စကားအပြည့်ဝနားထောင်ခြင်းဝန်ခံခြင်းကြောင့်ရဲ့တက်တာမှာရှိဖို့ဖြစ်တယ်
ဒါကြောင့်ဖယားကိုကိုယ်ခြင်းချက်ဖယားစကားနားထောင်ပြီးကိုယ်ကိုယ်ခြင်းကိုတာယူလို့ရှိတဲ့ဖယားဖြစ်တဲ့သူပြားနာမှာဘုံကြည့်ပါစေဖယားသခင်ရဲ့စကားကိုနားမထောင်ဘဲနဲ့ဘလို့ကောင်းတဲ့အရာပဲလှုပ်လှုပ်ဖယားလည်းမခံဘူးဖယားလည်းမခံဖယားသခင်လိုချင်တာကသူ့စကားကိုနားထောင်တော့သူရဲ့စက္ကန့်ချင်းအနန္တကိုလိုချင်တဲ့ဖယားဖြစ်တဲ့သူပြားနာမှာဘုံကြည့်ပါစေကိုယ့်အကိုစိတ်ထင်တိုင်းကိုအသက်ရှင်မယ်နေထိုင်မယ်ပြီးဘုရားကိုယ်ပွင့်မယ်မကောင်းဘူးအဲ့လိုမကောင်းဘူးဘုရားသခင်လိုချင်တဲ့အသက်သာပိုင်ရှင်ဖြစ်ပါစေစကားနားထောင်ပြီးပူဇော်တဲ့သူဖြစ်ဖို့ဖြားရှင်သူကောင်းချီးပေးပါစေဟာလေလုယာနေ့စဉ်ကျွန်တော်တို့ကိုသွေးဆောင်နေ့စဉ်ဖာဘုရားခင်ကစကားပြောတယ်တန်ရှိသောဝိညာဉ်တော်ကကျွန်တော်တို့နားမှာနေပြီးအမြဲတမ်းစကားပြောတယ်။အင်နာမဲလို့ခေါ်တဲ့အတွင်းလေးကနေကျွန်တော်တို့အပန်ချနိုင်တယ်။စက္ကူနာကနေဒီမှာလည်းကျွန်တော်တို့ရှားနိုင်တယ်။ဖယားသခင်ကအသက်ရှင်။သို့ဖာဖျက်ရှင်နာမှာအာယုဘုံချီလေးရဲ့မင်္ဂလာရှိပါစေ။ကျောင်းဝါကျခန်းကြီး28ဆိုဖယားသခင်ရဲ့စကားကိုနားထောင်ဖို့သူအခန်းလုံးဖတ်ကြည့်။နားထောင်ဖို့သူခံစားရမယ်။ကောင်းချီးမင်္ဂလာတစီတန်းချီပဲဖယားစကားနားထောင်နေသူကဘယ်ဆုံးယုံဖို့မရှိအောင်ကောင်းကြီးခံစားရတဲ့တက်တာဖြစ်တာဟာလေလုယာအာမင်တရားတော်အခန်းကြီး28နားမထောင်ဘူးဆိုရင်လည်းဈာမဖြစ်ပြီးတော့မှသူကလာကောင်းကြီးမင်္ဂလာနဲ့ဆက်ကျင်မဲ့ဖြစ်တဲ့အရာအကုန်လုံးဆင်းလာဒါကြောင့်ကျွန်တော်ရှောက်နေတဲ့လမ်းခရီးကဘယ်လိုအဆုံးလားတခင်ဖယားရဲ့စကားကိုဝန်ခံခြင်းနားခံခြင်းနာထောင်ခြင်းလိုက်နာဆောင်ရွက်ခြင်းရှိဖို့ဖျားရှင်သူကောင်းကြီးပေးပါစေ။ဟာလေလုယာ။ဖျားရှင်ကအာဟုတ်ကတော့မြေနဲ့အာဗြဟံကဘောင်ကျန်ခန်းကြီး20နဲ့ဂရိတော်နဲ့ဆိုင်တဲ့တားတယောက်ဝေး။ဖျားသခင်ကသူ့ကိုစုံစမ်းတယ်နော်။အဲ့တယောက်တည်းရှိတဲ့သားကိုငါ့ကိုပြန်ပြီးပေး။ဇနာနာထောင်အနာမထောင်အဗြဟံကောင်းတယ်ကိုပြန်လာပြန်ပြီးတော့မှခုကိုယ်တော့ပါလွတ်တာမမေးဘူးကိုရောနေရောကောင်းရလားမမေးဘူးဘာကြောင့်လဲကိုလိုပြီးတဲ့ကိုရောပြန်တောင်းတယ်ဒါခါလေကောင်းတဲ့ခြေတွေကိုကြည့်တဲ့ခြေတွေများပြားစီမှတဲလုံးတွေကိုရည်ကြည့်အဲ့ဒီလိုမင်းရဲ့ပြုံးကိုပွားများစေတယ်လို့ဂရိကြီးပြေးမှတားတရားပေးတယ်ဂရိတော်နဲ့ဆိုင်တဲ့သားပြီးတော့အဲ့တားကိုပူဇော်ရမယ်ဆိုတော့စကားနာတော့ဘာကြောင့်လဲဂတိပေးပြီးသားအရှင်ကဒီသားကိုတောင်းရင်လေဂတိပြတ်မှာတော့မဟုတ်ဘူးဘုရားဖြစ်တော်ကြောင့်ဟာလေလုယာသူဂတိတော်ရှိနေပြီးသားဒါကိုအာဗြဟံကဆက်ဆွဲလာယုံကြည်တယ်သူပါလို့လေသူသားသူဆိုဘောရီတမတူသွားတယ်အဆုံးထိသူတောင်းရောက်တဲ့ဘုရားကိုဆောင်အဲ့ဒီကနေလွတ်မြောက်ဖို့ပဲဘုရားကအာဗြဟံနာခံခြင်းအဖြစ်ရှိနားထောင်ခြင်းအဖြစ်ရှိသူစောရကတက်မယ်ဆိုစောရကတက်စရာတပုံကြီးမလို့ဘူးဆိုရင်လေသူလွတ်လပ်ပိုင်ခွင့်ဖြစ်တယ်ဘုရောကလည်းဗျာချစ်စရာကောင်းတဲ့သားမလို့အမျိုးမျိုးပြောလို့ရဒါပေမဲ့အာဗြဟံရဲ့ life မှာရှိစကားနားထောင်ခြင်းတသက်ရှိဘုရားနာမှာဘုံချပါစေဘုရားစကားအဖြစ်ဝနားထောင်ကျမ်းမှသူကျမ်းပါသွားတာကိုမိမစကားနည်းနည်းပါးသားထောင်ပေးတယ်။အဲ့လိုပြောလို့နားမထောင်ရဘူးလို့ပြောဘူးနော်။ဟုတ်တော့ဟုတ်ပါပါ။ဂျုံမနဲ့သွားအိတ်ခိုင်တော့အာဗြဟံလည်းသူတော်စကားနားထောင်ကောင်းဘူး။ဣရှိကရောက်အဓိကဖယားစကားကိုယာလုံးကြီးနားထောင်ဖို့ဖြတ်ရှင်သူကောင်းချီးပေးပါစေ။ဟာလေလုယာ။အဲ့ဒီစကားတို့ထဲမှာအဲ့ဒီဝန်ခံခြင်းနဲ့ပါကြည်စွာသောကောင်းချီးမင်္ဂလာကျွန်တော်တို့အားလုံးအတွက်ရှိနေပြီသားအမှန်တကယ်ဟုတ်ပါတယ်ရှင်ရောအခုမယ်အခန်းကြီး14အငယ်23 24ကိုဖတ်ပါပါမယ်ယောသလေ23 24ယေရှုကလည်းငါ့ကိုချစ်တော်သူသည်ငါ့စကားကိုနားထောင်လိုက်ပြီငါ့ခမည်းတော်သည်ထိုသူကိုချစ်တော်မူသည်ငါတို့ဒီလေသူစီတို့ကြွ၍နေရာချမည်
나고 며칠 도구 디 낙사가구 나무터 데노 자도 사가디 낙사가무호 나고 세루도무도 금이도비 사가 시이 마 예수 그리스도 구라교라피 나고 며칠 도구 디 낙사가구 나타내니 예수 그리스도가 아금이도의 사가구 나타내니 저로 특히 예수 그리스도구 시 그리스도의 사가구 น้าท่องโลดตัวนี้ที่ผมพยายามจะทําให้ได้ครับน้าท่องอย่างมนต์ใครอย่างนี่ดิตรอลีโลลาเกลนะท่องนะเสร็จเด็กกุโลกุโลเป็นเช่นที่สถานะท่องเป็นในองค์มาเป็นเช่นที่พยายามจะกุโลกุโลไปอุสาไปในองค์มา မကောင်းမှုဆိုတာမသိဘဲနဲ့ဘာကြောင့်ကိုယ့်ရဲ့ခန္ဓာမှာဆောင်ကျင်သေးတာလဲမကောင်းမှုဆိုတာသိပေမဲ့ဘာကြောင့်ကိုယ့်ရဲ့စိတ်ဝိညာဉ်ထဲမှာနေရာပြီးထားသေးတာလဲဖယားစကားမပြောတာတော့မဖြစ်နိုင်နားမထောင်တာကြာရင်ဩတပစိတ်တည်သွားတတ်တယ်ပြန်ပြောပါနားမထောင်တာကြာရင်ဩတပစိတ်တည်သွားတတ်တယ် ခရယာပြောတဲ့စကားတွေဒီထဲမှာဘာမှမခံစားရအပြစ်ပြုနေရင်လည်အပြစ်မှန်မသိတော့ဘလို့ဖြစ်ဘလို့ပြောမလဲထုံသွားတဲ့သူတယောက်ဖြစ်သွားနော်ဘာစိတ်လဲမနာအဲ့နဲ့ဘာထိုးလဲထိုးလို့ထိုးမှန်မသိတော့ထုံသွားဒါကြောင့်ကျမ်းစာကဘာပြောလို့ဆိုတာတန်ရှင်တော်ဝိညာဉ်တော်ကိုစေမနာစေ တန်ရှင်တော်ဝိညာဉ်တော်ကအချင်းချင်းပွေးဆောင်တန်ရှင်တော်ဝိညာဉ်တော်ကတခေတ်ပြားရဲ့စကားတော်ကိုနားထောင်အမြဲတမ်းသူပြောတယ်တန်ရှင်တော်ဝိညာဉ်တော်ဖျားမောလို့နားတဲ့အချိန်ဆိုတာမရှိဘူးကျွန်တော်တို့ကိုချစ်ပြီးအမြဲတမ်းစကားပြောနေတဲ့ဖျားဖြစ်တယ်ဖျားနာမှာဘုန်းကြီးပါစေနီးအမျိုးမျိုးအားဖြင့်စကားပြောတဲ့ဖျားဖြစ်တယ်တပါဝအစိုးရတရားအားဖြင့်စကားပြောတဲ့ဖျားဖြစ်တယ်တနည်းတစ်ပုံနဲ့သူပ
ချင်းအဖြစ်ဒုက္ခသက်သက်မှာရဆိုင်ရတဲ့အတွေ့အကြုံတွေအဖြစ်တခါတည်းခါးပြီးမှုတွေမှာဘုရားစကားတပါလာတတ်တယ်ကြားနေဖို့ဖြတ်ရှင်ကောင်းချီးပေးပါစေအဲ့ဒီစကားနားထောင်ခြင်းနဲ့မှာမင်္ဂလာရှိနောက်ကိုချီးရင်နောက်ပညာကိုဆောက်ရှောက်နောက်ကိုချီးရင်နောက်စကားကိုနားထောင်ပါလို့ယေရှုခရစ်တော်ကိုယ်တိုင်ကပြောခဲ့ပြီပဲနားမထောင်ဘဲနဲ့ချစ်တဲ့ချစ်တဲ့လို့ပြောနေရင်ညာရာကြအချင်းချင်းညာလာလို့ဒီဘုရားကြီးတညာမှာလာကြတော့မကောင်းတော့အမင်္ဂလာရှိစိတ်ပျက်စရာဖြစ်ဝမ်းနည်းစရာဖြစ်ဘာဘုရားသခင်ရဲ့စကားတော်အတန်ကိုကျွန်တော်ကလည်းမှကြားပြီးဒီကာလအဲ့ဒီစကားတော်နဲ့ယက်တီနဲ့ကိုဖြတ်ရှင်သူကောင်းချီးပေးပါစေ။ယောင်းလေးကိုမချိုးဆောင်နဲ့ဘုရားကိုချစ်အလိုလိုပြောင်းလဲခြင်းကတော့မှရောက်လာတယ်မပြန်းတော့တော့ကောင်းချီးပါစေ။အာမင်။ဒါကလည်းကိုယ်ကယုံထွက်ခြင်းနဲ့လုံမြောက်ခြင်းကျိုးစားနေဘရမမလို့တိုက်တော့ကျိုးစားလုပ်ဖို့မလွယ်ဘာကြောင့်လဲကိုယ့်ရဲ့ခန္ဓာထဲမှာကိုယ့်ရဲ့စိတ်ဝိညာဉ်ထဲမှာလည်းဆွဲနေတာဖယားကိုချစ်တဲ့စိတ်ကမမြင့်လာမချင်မလွတ်ဘူးတခင်ဖယားကိုတကယ်ချစ်တဲ့စိတ်ကတုံးထဲမှာမြင့်တက်လာတဲ့အခါမှာတော့စကားနားထောင်လာဖြစ်ဖယားကမှပုံချင်ပါစေစိတ်ပူလာတယ်ဖယားစကားနားထောင်လို့ဖြစ်တယ်အဲ့ဒီနားထောင်ရခြင်းအမှုအကူချိန်နဲ့နေတာအဲ့ဒီနားထောင်ရခြင်းအမှုတွေမှာဝမ်းမြောက်နေတာအညာတရားကတော့ဒီယေရှုတရားယေရှုတရားဆိုပြီးရှင်တန်နေတဲ့သူအသက်တာချိန်ပါတကယ်ယေရှုတရားနဲ့မှရောက်ပါရောကောင်းတာဖယားကိုချစ်စိတ်မပူလာဖယားစကားနားထောင်ခြင်းတိပွင့်မှုမရှိဘူးမရှိဘူးဖယားခင်ကကျွန်တော်တို့ကိုချစ်ပြီးအ
ဘာသာရေးနဲ့ပတ်သက်ရင်အရင်စစ်အားကြီးရဲ့ဆိုတာလည်းရှိတယ်။ဘာသာရေးနဲ့ပတ်သက်ရင်အထိခိုက်မခံဘူးဆိုတာလည်းရှိတယ်။ရှော့လုကလည်းဝေါ်လုံးပြလာတယ်ရှော့လု။အရင်စစ်အားကြီး။အဲ့ဒီ
အချိန်တွေမျိုးမှာပညာတရားကိုကြိုးစားပြီးတော့မှလူကမလုပ်ဘူးလားဆိုလိုက်တယ်ဒါပေမဲ့အဲ့ဒီအရာကအချိန်ကြီးဖြစ်တယ်ဘာကြောင့်လဲခရစ်တော်ရဲ့မေတ္တာလိုက်မကွာဘူးပြောင်းလဲစက်ကအနံပြီးမှဖယားနာကိုဒီလောက်ချက်ပါလားဖယားရှင်ငါ့ပြဒီလောက်ပြုတ်ပေးပါလားဆိုရင်အဲ့ဒီအသေးအဲ့ဒီခံစားချက်အဲ့ဒီဝိညာဉ်ရေးရအထဲမှာရှိလာတဲ့အခါမှာတခင်ယေရှုခရစ်တော်ရဲ့ပညာအဲ့ဒီစကားနားထောင်ခြင်းအမှုမှာအကောင်းဆုံးရှိလာခရစ်တော်ကိုမချစ်ပဲပညာနာခံရန်ကြိုးစားအားထုတ်ခြင်းကပညာတရားဆောင်ထင်းခြင်းတသက်ဖြစ်တယ်ခရစ်တော်ကိုမချစ်ပဲနဲ့ပညာတရားကိုအတင်းအဓမ္မငါကျူးစားမယ်ဆိုပြီးအာထုတ်တဲ့သူကပညာတရားကိုထိမ့်သိမ်းခြင်းတသက်ပဲဖြစ်တယ်အဲ့ဒါကပင်မန်းနေလိုက်နာဆောင်ရွက်ရင်နိုင်ရင်ကဲနေတော့မှသူများကသူကတော့ဒီကောင်းမှာသူကတော့ဘလို့ပုဂ္ဂိုလ်ပါဆိုတာပြောမယ်ဒါပေမဲ့ဖျားရှင်ရှိမှာတော့ဘာမှထူးခြားမှာမဟုတ်ခရစ်တော်ကိုချီးရပညာဆောင်သောသူခရစ်တော်၏မြတ်တာကျေးဇူးတော်နဲ့နက်နဲသောမြတ်ဘုရားကိုစိတ်နှလုံးအတွင်း၌အထူးခံစားဝဲယရှိနီအာလေလုယာအာမင်ယေရှုခရစ်တော်ကိုကယ်တင်ပိုင်ရှင်ဖြစ်ကြလို့ရဖခင်သခင်ကိုတကယ်ချစ်တယ်ဖခင်ကိုချစ်တဲ့မေတ္တာနဲ့ကျွန်တော်တို့ပညာတရားဆိုတဲ့ကမ္ဘာယေရှုခရစ်တော်ပြောတဲ့စကားလေးစင်တရှင်တော်ဝိညာဉ်တော်ရဲ့ထိမ့်သိမ့်မှုလမ်းကြောင်းကိုပို့ဆောင်မှုဒီအရာတွေကျွန်တော်တို့ရှိလာတဲ့ကမ္ဘာဖခင်ရဲ့ကြီးစုတော်နဲ့ဖခင်ရဲ့နည်းနည်းသောမျက်မှောက်တော်ကိုကျွန်တော်အားလုံးရဲ့အသက်တာမှာအထူးခံစားဖို့ခွင့်တခင်ဖခင်ပြည့်စင်မဆပ်ပြီးတာအမှန်တကယ်ပဲဟုတ်ပါတယ်ရှောအခန်းကြီး14ငယ်23ကယေရှုကလည်းငါကိုချစ်တော်သူဒီငါစကားကိုနားထောင်နေပြီငါခမည်းတော်သည်ထိုသူကိုချစ်တော်မူသည်နာဒီလေသူစီကိုကြွ၍နေရာချဖခင်တို့ကိုချစ်ယေရှုကိုချစ်တယ်ခမည်းတော်ကလည်းသူ့ကိုချစ်တယ်ခမည်းတော်ရဲ့ချစ်ချင်းခံရတဲ့သူရှိဘူးဒါတော့ယေရှုခရစ်တော်ကလည်းကြွပြီးပါလို့ပြင်မလဲနေရာချပြီးမယ်ဘယ်ကဲ့သို့တော့သူပဲဖခင်တို့ကိုချစ်တော်သူချစ်ပြီးရင်နောက်ကပါလိုက်လာမယ်စကားနားထောင်obedience ဝန်ခံလာတယ်လိုက်လာလာဆောင်ရွက်လာတယ်အဲ့ဒီသူရဲ့အသက်တာမပင်ပန်းဘူး hallelujah မပင်ပန်းဘူးအကြောင်းကိုဘာသာရေးတက်တဲ့ပြည့်ညက်တရားဆောင်ထင်းကိုကြိုးစားခြင်းဒီပင်ပန်းတယ်ဖယားသခင်ကိုအဖွဲ့ပေးတယ်ဂျေစုတရားကိုတကယ်သိခြင်းကျေးဇူးပြလို့နောက်ကပြောတာမဟုတ်ပဲတကယ်နှလုံးသားကသိတဲ့သူကတော့အဲ့ဒီဖခင်ကိုချစ်တဲ့စိတ်တိုးတည်တာမကသူ့ရဲ့စကားကိုနေစင်နေစင်နားထောင်ပြီးတော့မှတာရွေ့နေရကိုမျက်ပေါ်ရောက်လာအောင်မှဖြစ်တယ်ဘုရားနာမှာပုံကြည့်ပါစေခဏလေးကြောတူမတည့်ရဲ့မိမိတက်တာကြောဆက်စီရအောင်နော်ဝါမတော်ဒီအမတော်ကျွန်တော်တည်ရုံနဲ့မရဖယားပြောတဲ့နှုတ်ကပတ်တော်ဒါတွေရှိတယ်သိုံနဲ့မရဒါတွေကလိုက်တာရမယ်ဒါတွေကဆောင်ရွက်ရမယ်အဲ့ဒီအသိနဲ့မပြီးသေးဘူးငါအားနေသေးတယ်တစ်ခါအောင်လိုက်နှစ်ခါကြားလိုက်တယ်အဲ့လိုနဲ့မပြီးသေးဘူးထပ်ပြီးငါကြိုးစားအောင်မယ်မပြီးသေးဘူးကျွန်တော်ရဲ့ technique ပြောင်းရအောင်ကျွန်တော်ဆောင်ဖို့ပြောင်းရအောင်မဟုတ်ရင်တစ်ချိန်လုံးထလိုက်လဲလိုက်လဲလိုက်ထလိုက်တဲ့ဒီထဲမှာပဲလဲနေပြီကိုတော့ကိုတော့ကိုရှစ်မှန်းခေါ်အားပေးပါလို့ဆုတောင်းရဟာလေလုယာကိုရဲ့မေတ္တာကိုကျွန်တော်ဖြင့်ကျွန်မဖြင့်တကယ်တည်တည်ချမ်းချမ်းနားလည်နိုင်ဖို့ဘုရားတော်ဖျားပေါ်ပြပေးပါတို့မျက်ရည်ကြသည်အထီးတိုင်အောင်ဖယားမေတ္တာချီးမွမ်းခြင်းကိုဝန်ခံနိုင်ပါစေဟာလေလုယာဘာကြောင့်လဲဉာဏ်သူမေတ္တာချီးမွမ်းလို့လဲတို့ရပိစမှုကတအားချီမလုံးအားချီတယ်အဲ့ဒီမေတ္တာကိုကျွန်တော်တို့သိပြီးဆိုရင်ရှေ့မှာပြမန်းတာလေးပြောင်းသွားတယ်ဟာလေလုယာအဲ့ဒီပြမန်းတာလေးချက်ပြနေပြီဘုရားကိုလည်းချီသူမေတ္တာနားလည်လာတဲ့အခါ
စကားနားထောင်ခြင်းလို့ပါလွယ်လွယ်လေးပါလွယ်လွယ်လေးပါငါသားမလုပ်နဲ့ဆိုဟုတ်ကဲ့ကိုယ်တော်ငါသမီးသားလေးလို့ဆိုတော့ဟုတ်ကဲ့ကိုယ်တော်တိတ်စင်းစားမှုဒါအထုပ်ပြောမှမဟုတ်တော့အတွင်းနေကနေပြီးတော့မှဖြစ်တည်စီရဲ့ဘုရားဖြစ်တဲ့ဘုရားနာမှာပုံကြည့်ပါစေအာမင်အင်းအတော်မှချစ်တယ်တော့အတွင်းနေကဖြစ်တယ်လိုက်ကချစ်ဆောင်ခြင်းကဖယားကိုချစ်ခြင်းဆိုတဲ့အရာပေါ်မှာပဲမတည်ဘူးအဲ့ဒီအရာပေါ်မှာပဲတည်ဆောက်တာဖြစ်တယ်ဒေါက်တာမှာတစ်ခါတည်းကျူးစားနေပြီလေအရာလေးတွေအရာတွေရှိတယ်အဲ့ဒါဆိုတော့အဖြေကဒီနေ့တစ်ခုပဲဖြစ်တယ်တေဖယားကိုချစ်တဲ့အရာတို့ရမယ်ဘယ်လိုစကတ်အနန္တေဖယားကိုချစ်ခြင်းတို့ရမယ်ဒါဆိုရင်တင့်အတွက်ခက်ခဲစီလေးကပင်မစီတဲ့နေရာအလုံးကိုတင့်တအားကြီးရုန်းကန်စရာလုံးဝမလိုတော့ဟာလေလုယာလွယ်လွယ်လေးလွယ်လွယ်လေးကျော်သွားလိုက်လွယ်လွယ်လေးနဲ့အောင်မြင်သွားလိမ့်မယ်ဒါတော့စကားနားထောင်ပြီးတော့ပါကျော်အောင်ကောင်းကြီးခံစားလို့ကျော်ရဲ့စကားနားထောင်ခြင်းအဖြစ်ကိုယ့်ရဲ့မိသားစုနဲ့ခတ်သိမ်းရမှာဘုရားဘုန်းတော်ထင်ရှားမှုမှတ်စားပါလိမ့်မယ်ဟာလေလုယာကိုယ့်ရဲ့တက်တာအခြေအနေကိုအတည်ဆုံးဖြစ်တယ်ဒါကြောင့်ကျော်တို့တစ်ချိန်တစ်ခါတော့ဒီစရာနော်ကိုရရှိချစ်ခြင်းမြတ်တာနှုတ်ဖြင့်မဆူအမိနဲ့ဖယားမြတ်တာခံစားရတဲ့တိတော်ဒီဆူရပြီးစက်ရနှလုံးသားကိုဖျားရှိရှိမှာဒီနေ့တော့ကျွန်တော်သွန်လောင်းရအောင်ဘုရားကတာယူချတယ်လို့ပြောပြီးစက်လိုက်ပြီးငွေရောင်အဖြစ်ပို့ဆောင်ပေးပါလို့အမှန်တော်ပဲဖြစ်ပါတယ်ဟာလေလုယာ Jesus ဖြစ်ပါစေ။ဘုရ
တို့ကိုချစ်ချင်းအရာနဲ့ကတိုးနိုင်ဖို့တော့ဘုရားဆက်လက်ဝိညာဉ်တော်အပ်ဖို့တိုးဆောင်ဖို့ကတော့ဘုန်းကြီးဆက်လက်ဝိညာဉ်ချင်းအရာနဲ့ကိုပန်းပြီးပြစ်စေတို့ကိုချစ်ပြီးကရောစကနာထောင်ဖို့ကြောင့်ဖြစ်တော်ကြောင့်ပြစ်စေတယ်ရေစကားကိုဘုန်းကနာထောင်ဖို့သူနဲ့ကရောရဲ့ကောင်းချီးမင်္ဂလာချီးတော်ကြောင့်ပြစ်စေတယ်နေကျွန်တော်တို့ရှောက်လိုက်ရမယ်လမ်းမှာကတော့ဘုန်းနာထိုင်ခြင်းရှိစေကတော့ဘုန်းဝန်ခံခြင်းရှိစေကရောစကားတော့အတွက်ကျွန်တော်တို့မြဲတဲ့နားဆွနိုင်ပါစေ။ကရောနေ့စဉ်ကျွန်တော်တို့ကိုပြောခြင်းတဲ့စကားတွေကိုကျွန်တော်အသက်တာမှာနေရရှိပါစေ။အခွင့်ပေးနိုင်ပါစေ။လောကအပန်တွေချက်ကရောတာကိုတာယူဥစားပေးနိုင်ပါစေ။လက်တော်ထဲမှာဆက်ကပ်ပါလေ။အန္တမှာလည်းဒီနေ့ပါဝင်ကြပါမိသားစုကရောပါမိနာအသေးစိတ်ပဲချစ်စွတ်တယ်။အလိုက်ဘုရားပါဝင်နေကြတဲ့မိသားစုကရောပါမိတိတိပဲချစ်စွတ်တယ်။ဘုရားတကူတော်မှာဖြစ်ရောက်စေတဲ့အသက်တာသူချာရင်ချစ်ချင်းမြတ်တာခံစားစေ။ရေမြတ်တာကိုတန်ရှင်တော်ဝိညာဉ်တော်အပြင်ညောင်းလောင်းတော်မူပါပါ။လက်တော်တွေအပ်ပါ။ခါသိရပေါ်မှာဆက်လက်ပြီးတော့တည်ဆောက်ပြီးပါ။ဒီနေ့ဆက်လက်ပြုရမယ့်အမှုရတယ်။ခရစ်စမတ်ပဲလေ့ကျင့်မယ်ကျင့်စဉ်မယ်ညရတယ်။ဘာဝင်ဆက်ကပ်ကြမယ်ကိုရောသားသမီး။အချိန်နဲ့အားလုံးဆက်ကပ်ပါလေ။တကူတော်အပြင်ဘုန်းတော်ချီရှာဖို့ကိုရောမဆက်ကနာတော့ဘူး။တိုင်းလိုက်တော့ဆုတောင်းပါကေကေမှုတွေများစွာရှိပါတယ်။ယစီမှုတွေများစွာရှိပါတယ်။ဒေချေမှုတွေများစွာရှိပါတယ်။ဆုံးရှုံးမှုတွေများစွာရှိပါတယ်။ဝမ်းနဲ့ချီးပွဲနေတဲ့သူတွေ၊မျက်ရည်ချနေတဲ့သူတွေများစွာရှိပါတယ်။စာရေးတော်ရင်ခေခေချစ်တဲ့နေတဲ့သူတွေမျိုးများစွာရှိပါတယ်။ဘုထောင်ပါဗျာကေမတနာတော်ဘုရား။ဘရလက်တော်မှာခသိန်းကဆက်ကပ်ပါတယ်။ဘရဘုရားမျော်နေပါတယ်။ဒိုက်ပြည်ကိုမြန်ဆုံးပြန်လဲကျမ်းမာစေ။လက်တော်မှာခသိန်းရအနံ့ရဲ့ယေရှုခရစ်တော်ဖျားရှင်နာမ၌စွတောင်းကြပါ၏အဖမြတ်စွာဘုရားသခင်ကိုယ်တော်ရှင်ချစ်ခြင်းမြတ်သာနောက်ခြင်းမဆောင်းသည်ရှိတည်နေပါသေးတော့အာမင်အာမင်